မင်္ဂလာပါခင်ဗျာအခုတက်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်အခုတက်ဆက်ပေးမဲ့သတင်းတော့တော့ကချင်ပြည်နယ်အင်းတော်မျိုးအနောက်ဘက်မှာကုတ်ထုတ်လမ်းမကောင်းတဲ့အတွက်တောင်သူလေသမားတွေအခက်အခဲနဲ့ရေဆိုင်နေရတဲ့အကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းတော့ ICJ မုံမုံမင်းကပေးပို့ထားပါတယ်ဒီကုံထုံးလားမရှိတဲ့ခါကျတော့ကျွန်တော်တို့စီမူရောက်လာတဲ့ဒီကုံတယ်တွေဆိုလို့ရှိရင်ကျွန်တော်တို့ဈေးနိုင်ပြီးတော့လဲဝယ်ပြပါတယ်။ဟိုအပြင်ကျွန်တော်တို့ဒီမှာပေါက်တာကကျွန်တော်4800ပေါက်တယ်။ကျွန်တော်တို့ဒီကုံထုံးလားမရှိတဲ့နေရာကိုလာဝယ်မဲ့ဆိုတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့က4500အစားစားအဲ့လိုနိုင်ပြီးတော့လာဝယ်ပေးတဲ့ပုံစံမျိုးတွေရှိပါတယ်။အဲ့ဒီတော့ကျွန်တော်တို့တောင်တူတွေဟာဟိုပေါ့ပြောမယ်ဆိုရင်ကိုတို့ထင်ထားတဲ့ဈေးနှုန်းကိုမရဘဲနဲ့ဒီနှစ်နာခံပြီးတော့ရောင်းရတဲ့ဒါဈေးနှုန်းတွေလေကိုကျွန်တော်ရောင်းပေးနေရတယ်ဆိုတာလေဒါကျွန်တော်တင်ပြချက်ဒီတန်လာယူမှာဟိုကောင်းချင်းအမဲဆိုရင်7000လောက်ရှိတယ်အဖြူဆိုရင်11000လောက်ရှိတယ်ကျွန်တော်ဒီမှာ6000ရှိတယ်ဒီစပကြဒီချင်းတုံးတွေပါလို့ဆိုတော့4800ပဲရှိတယ်ဟိုမှာ9300 9400နေနည်းရှိတယ်အဲ့ဒီကျွန်တော်ဒီလမ်းဘတ်ဆက်တွေအခက်ခဲကြောင့်မို့ကျွန်တော်ကအဲ့ဒီဈေးနှုန်းတွေလည်းအားကွာရတယ်ဒီထဲမှာကျွန်တော်ဒီတောင်းတူတွေကအရင်တော့လွတ်အားနဲ့လွတ်ပြီးမှတုံးခဲ့ကြတယ်အခု10ရာနှစ်ရာတွေနဲ့ဆိုတော့ခါကျတော့ဒီတောင်းတူတွေက4800ဆိုတာလည်းမနှဲလာဘူးဆိုပြီးတော့ရောင်းကြတယ်ဒီဆက်ဖိုးတွေကပြန်ပေးနေရတဲ့ခါကျတော့သူတို့လည်းအရှိန်မီရရှင်တယ်ကျွန်တော်ကဆင်းကောင်းကိုမျောပြီးမှစောင့်နေမယ်ဆိုရင်လည်းဆက်သမားတွေကမစောင့်နိုင်ဘူးမစောင့်နိုင်တဲ့ခါကျတော့ကျွန်တော်ဒီဖြစ်တဲ့ဈေးနှုန်းနဲ့ပဲကျွန်တော်ရောင်းချရတယ်ကျွန်တော်တို့တောင်းတော့ဘလို့အခက်အခဲကြုံတွေ့ရတယ်ဆိုတော့တို့ကလာမဆက်တယ်ရဲ့ဟိုကကုံထုံလားမရှိတဲ့အတွက်ကြောင့်ဧကတထောင်ဆိုလို့ရှိရင်ကျွန်တော်တို့ကကုံထုံလားတလားနလားဒါပဲရှိတဲ့အခါကျတော့တကယ်ကုံထုံလားမသိတဲ့လူတွေဆိုလို့ရှိရင်ယနေ့အခုကျွန်တော်တို့ကစပအရိတ်ထားမှယနေ့ရှိကြတော့မှလှရှိပြီးမှကုံတယ်ကိုစောင့်နေရပါတယ်လားကလည်းဟိုကမထွက်နိုင်တဲ့အတွက်ကြောင့်မို့အဲ့ဒါကြောင့်မို့ကျွန်တော်တို့ကအဲ့ဒီမျိုးအခက်အခဲတွေကြုံတွေ့နေရပါတယ်ကျွန်တော်တို့ကအလုတ်ဓမ္မခါတွေကျွန်တော်ကနှစ်နာတော့ဗျာတောင်တူတယ်ဓမ္မဆိုတော့စပါးစီမတက်တဲ့ခါကျတော့ဟိုအလုတ်ဓမ္မခါလည်းကျွန်တော်ကဂျာလီတိုးရဲ့လေအဲ့လိုပြရတဲ့စခါကျတော့ကျွန်တော်တောင်တူတွေကတော့ဟိုအများကြီးနှစ်နာတော့ပါဗျာအဲ့လိုစပါးစီကကျွန်တော်ကတက်စီကျင်တာပေါ့အခုဒီဆက်ပေးမဲ့သတင်းဘောတော့မန္တလေးတိုင်းဒေသကြီးမင်းချမ်းခရဲငဇွန်မြို့နဲ့ဖြူတင်းကုန်းရွာမှာရှိတဲ့ပရာဟိတကျောင်းမှာတင်ထောက်မှုပစ္စည်းတွေနဲ့အစားစရာအခက်အခဲဖြစ်နေတဲ့ကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါဒီသတင်းတော့ ICJ ထေးလိုက်ရပေးပို့ထားပါတယ်ခင်ဗျာအမေနာမယ်အမနိုင်အမှုဖြစ်ပါတယ်ရှင်တမီးတို့ကလည်းဇမ်းမြင်းနဲ့မြောက်ပိုင်းမှာကျောင်းမဲမျိုးနဲ့ကကုန်းတာရွာမှာဖြစ်ပါတယ်ရှင်တမီးတို့ရွာမှာစာနေတဲ့ချိန်မှာအစမပြုတကတလေစပွဲတွေဖြစ်တဲ့နောက်တော့တမီးတို့ပညာရေးတင်တာလည်းအစမပြုဘူးအေးချင်းချင်းလည်းမတင်ရအောင်ရှင်ဒါကြတော့တမီးတို့တကတလေပြရတဲ့အစမပြုတင်ရတာအဲလေးတန်းအောင်ပြီးရတဲ့အခါမှာတက်တန်းကြောင့်တက်ဖို့မရှိတော့တမီးတို့ဒီဘက်လာနေတာဒီဘက်လာနေတော့အစင်လည်းပြေတယ်နော်ပြောလည်းပြောရှင်ကျွန်မငဇွန်မြို့နယ်ပြည်တော်ငွေရမှာနေလိုက်ပါတယ်ရှင်။အဲဒါကြောင့်လို့တင်ကြားခြင်းရွေးချက်ကတော့ကိုရကိုကလေးတွေကိုပို့ပြီးတော့ပညာရေးတိုးတက်စေချင်တာရဲ့။ကိုကဦးစင်းကိုဖက်ဒရယ်ပရာဟိတလေးကုသရအောင်ကုညီချင်းနဲ့စိတ်လေးလာပြီးတော့လာပြီးတင်ကြားပေးတာပါရှင်။ဟုတ်ဟုတ်။တနောက်ကိုရတော့ဦးစင်းကလည်းဝယ်ပေးရဆိုငွေချေးတယ်နည်းနည်းခက်ခက်ရှိရပါလိမ့်။ကိုကပရာဟိတကြောင့်ဆိုတော့လူမတက်မဲ့သူများရဲ့နော်ကိုပို့ပြီးသုံးလို့ရတာပါလေလူမတက်မဲ့သူနဲ့တော့အဲလိုအပ်တဲ့လောက်ပဲငွေချေတို့ဒီချင်းချင်းပြီးသုံးရတာပါလေဒီလောက်ကိုပစ္စည်းကိုလည်းပါလေအဲရဒီဘာကကြောင်စဖွင့်လာတာဒီ2014 2015ပညာသင်တဲ့ကစပြီးတော့ဖွင့်လာတာဒီဘာပြုလို့ရေချဲနဲ့ဖွင့်ရတယ်လို့လူလူချင်းဦးလူလူဒေတာဟာဒီရွာကလေးတွေဟာလေတန်းဟိုတော့ဆိုရင်လေတန်းငါးတန်းအောင်ပြီးလို့ချင်းကြောင်းထွက်ကုန်ရတယ်ရွာရရတယ်ငါးတန်းလေတန်းပဲရှိရအဲ့လိုလေးထွက်ပြီးတော့အဲ့ဒီကလေးလေးတွေကိုအရင်နေပြီးတော့
ปัญญาหมวยไปกินได้ด้วยจังหมูสุพี่รอเนี่ยนี่พี่รอที่ภาคอย่างซะพี่รอพ่นเนี่ยพ่นเนี่ยพี่ซ่าซ่าณท่องเสร็จเลยณท่องสังฆาซ่าพ่นไล่ได้ครั้งเจ้าซ่าอุ้ยเนี่ยที่มูลาท่านเส้นสุดรอ50จุดจะลองไปสิพี่ๆเนี่ยอุ้ยเนี่ยพี่รอที่ปัญญาได้เต็มๆเนี่ยอาจารย์มาได้อุ้ยเนี่ยที่ตายนายอาจารย์ได้ที่นวากรรมมาได้เนี่ยไปไล่ได้ครั้งเจ้าที่เจ้าหาเจ้าท่องอยู่พี่ๆเนี่ยมีอะไรพี่รอเจ้าท่องอยู่ได้มีอะไร
တဲ့ခါကျတော့ကြွေးမွေးရအမတမဟိုဆင်းရဲတယ်ပေါ့ဆင်းရဲတဲ့ခါကျတော့ဒီဦးဇင်းရဲ့တာရင်နိုင်ရရတဲ့နဝကမ္မရင်းနဲ့ပဲဒီတိုင်းသားတွေအကြောင်းကြောင်းသားတွေထောက်ပံ့တယ်ပြီးလို့ရစာအုပ်စာတွေတွေဝယ်ပေးတယ်ပြီးလို့ရှင်လည်းဆရာဆရာမတွေကိုလည်းထောက်ပံ့တာဖြစ်ပါတယ်တော့ဒီစားတော်ရရတဲ့ရှားပါတယ်ပေါ့ဒီဒေသခေတ်တော်ကြောင့်မလို့ရွာတဲ့အိမ်ကြီးတရာ90ကျော်လောက်ပဲရှိတဲ့ခါကျတော့ဟိုတော်တော်လေးကိုစီရင်ပါတယ်စားတော်ပါတယ်ဒီစေနာဝန်တန်းအခြေခံလာစားစီရင်ခြင်းကို8000လောက်ပေးရတယ်ဟိုအထက်ဆိုလို့ရတဲ့တသိန်းကျော်တွေပါတယ်တော့ကြောင့်မလို့ဆရာဆရာမလာကတလားတလောက်10သိန်းကျော်လောက်ကုန်းနဲ့ပြေကုန်းကုန်းတာအတွက်ကြောင့်မို့လို့ဒီဆရာဆရာမထောက်ပံ့ကြီးရတယ်တော်တော်လေးကိုခက်ခဲဖြစ်နေပါတယ်ဒီတဲ့တဲ့ဘောတော့ရခိုင်ပြည်နယ်မန်အောင်မြို့မှာဆိုလာဇနစ်နဲ့24နာရီလျှက်စစ်မီမလုံလောက်တဲ့အကြောင်းပြောဆိုထားတဲ့သတင်းရုပ်သံပါဒီသတင်းတော့ ICJ တားချစ်စော်ကပြပို့ထားပါတယ်ဖွင့်ပွဲနေ့ကတောင်ဆန်းစုကြည်ကိုပြောသွားတာဟာတော့24နာရီဆိုလာစတင်အဆိုပြီးတော့ပြောသွားတာပဲတကယ်တကယ်တမ်းကတော့အဲ့ဒီနေ့ဖွင့်ပွဲနေ့တောင်မှပဲမီးစက်နဲ့မီးပေးပြီးတော့လုတ်သွားရတယ်ကျန်တဲ့အတိုင်းဒါကတော့ဆက်ပြောစရာတော့မလိုတော့ပါဘူးလို့ထင်ပါတယ်နေသားရက်ဆိုရင်တော့မနေ့9နာရီ10နာရီလောက်ဆိုရင်မီးပေးနေပြီညနေလေလောက်ထိညနေလောက်ထိတောင်းလျှောက်ပေးသွားတယ်ညနေ9နာရီလောက်ဆိုလို့ရှိရင်automatic ပြတ်သွားပြီ။လှဲလို့တော့ကြည့်လို့မရတော့ပြီးပြီ။မိုးချုံမှောင်ပြီး6နာရီခွဲလောက်မှပြီးပြန်လာတယ်။ပြန်လာရင်လည်းခဏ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 ပြတ်နေတယ်။ PC နဲ့မီလင်းကွန်ပျူတာပူးပေါင်းတဲ့ခါကျတော့သူကအချိန်အတိကျလာရင်6နာရီလောက်ဖို့ဆို6နာရီလာတယ်။10နာရီတက်မယ်ဆို10နာရီလာတက်တယ်။ဆိုတော့အတိကျရှိတဲ့ခါကျအလုံးလုံးတဲ့လူမှအချိန်နဲ့တိမ့်သွားပြီးအလုံးလုံးတဲ့ဟိုကအချိန်မရှိတဲ့ခါကျဘယ်အချိန်လာမှလည်းမသိ။အဓိကတော့ဒီမီနဘတဲ့ပြီအတိအကျလေးအချိန်လေးတတ်မှတ်ပြလို့ရှိရင်တော့အဆင်ပြေဖို့ဥမာမနေ့ကျရင်ဥမာ9နာရီကပဲ9နာရီထိညနေကျရင်3နာရီကပဲတောက်လျှောက်ပေါ့17နာရီထိရဲ့လို့ပုံမှန်ကလေးပေးလို့ရှိရင်သူကဟိုအချိန်မတည်းဆက်ပြောရဲ့အတွက်လေးအဆင်ပြေမစားပြီတော့6နာရီမစားပြီးပြီဆိုလို့ရှိရင်သူကဟိုမီးလုံးလည်းလူပါဘလို့ကိုယ်အဆင်နဲ့စောင့်နေတာဟိုမာဒီစောင့်နေမှာမီးစားလာပြီဆိုတာနဲ့ဟိုရေတင်တာတို့ဓမိတန်ရှစ်တာတို့နာကြောအကုန်လုထားပါတော့ဒီမိစားလာကြီးအာမီပြသွားမှဆိုပြီးတော့ဆိုရင်ပြီးတော့လုကြတာဘာကြင်မှလည်းပဲလူရဘလို့ကောသူနဲ့အာဆောင်းတက်ပြီးတဲ့ခါကျတော့ဒီတိုင်းနေမှာငင်းမြဖြစ်ပြီးတော့လေခဏခဏပြုတ်တာရှိတယ်ပေါ့အဲ့ဒါမှမရှိတယ်ပေါ့ဘုလက်ရှိမှာကီလိုဝတ်350နဲ့400ချာအဲ့လောက်ရှိသုံးတာလေပေါ့အဲ့တော့မီတာဦးကြီးနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါ70ကီလိုဝတ်ပဲ100 kV ဆိုလို့ရှိရင်တော့ဟိုအသုံးရှိတာပေါ့မီတာလုံး100ပေါ့လေအဲ့လိုပဲတော့မှန်းပြတယ်100 kV လို့ရှိရင်မီတာလုံး100ပဲမီတာကုသမ200ချင်းမလို့ရေး200 kV လုံးချလိုက်မယ်ဒါမျိုးအဲ့လိုလေးတော့ရှိတယ်ပေါ့ဘုသူလည်းပဲဒါလည်းပဲဦးကြီးနဲ့တော့မဆိုင်ပါဘူးသူနဲ့အားပမာဏပုံမူတည်တယ်အခုတစ်ဆက်ပေးမဲ့သတင်းတစ်ပုဒ်တော့တနင်္သာရီတိုင်းဒေသကြီးကော့တောင်မြို့မြမစီပါရေးဘန်ခွဲမှာဗိုလ်ချုပ်ပုံပါတဲ့တထောင်တန်းတွေလဲလဲပေးနေတဲ့အကြောင်းသတင်းရုပ်သံလေးပါခင်ဗျာဒီသတင်းတော့ ICJ လက်ကုတ်ကိုဦးဝါပေးပို့ထားပါတယ်တကယ်ကိုအတိုင်းပတိပီတီလည်းဖြစ်ဝင်လဲဝင်သားမိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဘုချုပ်ပစံပျောက်သွားတာဆိုလို့ရှိရင်အနှစ်30ကျော်ကြာခဲ့ပြီပေါ့နော်။ကျွန်တော်တို့ဘာဘုချုပ်ပူမကင်ခဲ့ရအနှစ်30ကျော်ကြာခဲ့ပြီ။ဟိုငွေတွေတော့ရှိတာပေါ့ဒါပေမဲ့သုံးဆွဲခွင့်မရှိတာတွေပေါ့တန်ကြီးတွေနေတဲ့ကြောင့်အခုလိုတန်ကြီးတစ်ထောင်တန်းစပြီးထွက်ပြီးတော့ဘုချုပ်ပုံတွေကြောင့်အမှတ်ရစရတဲ့အများကြီးရှိရင်လည်းမလိုက်ပီတီဖြစ်မိတယ်။ဘာလို့တော့ဘုချုပ်ကြာဆုံးတဲ့နှစ်ကလည်းအသက်တော့32နှစ်ဖြစ်တယ်။အခုဘုချုပ်ပုံကျွန်တော်တို့လည်းနှစ်30ကျော် 32 နှစ်ကျွန်တော်တို့ကျွန်တော်တို့ကကိကောင်နဲ့ချင်မှာအခုချိန်မှာပြန်တွေ့ရကျွန်တော်တို့အတိုင်းမသိဝန်သားမိပါဘုကျုံနောက်တစ်ချိန်အသက်ရှင်လာလို့တော့ကျွန်တော်တို့ထင်မိတယ်ဟုတ်အရင်ဝန်သားတော့ဗျာဒါပေမဲ့တခုလို့ရှိတယ်ဘုကျုံကိုချစ်ရဟိုဘုကျုံမကြိုက်တဲ့စောက်ကြည့်နေကျွန်တော်ပြန်ရမယ်
ဒီသတင်းဘောတော့မကွေးတိုင်းတရက်မြို့မှာမြတ်ဆွေတော်လှည့်လည်ပူဇော်ခံပွဲပြုလုပ်ခဲ့တဲ့သတင်းရုပ်သံလေးပါခင်ဗျာဒီသတင်းတော့ ICJ ဘောက်ဦးကပြပို့ထားပါတယ်တရက်မြို့နယ်လုံးဆိုင်ရာတာတာဌာနဖရာကြီးရဲ့ဗုဒ္ဓပူဇော်ပွဲတော်ကိုကျွန်တော်တို့နေ့စဉ်ပြာဒိုလာဆန်းရှေ့နေရနေပြီးတော့လာပြည်နေတိနေ့စဉ်အစလာမပြည့်ကျင်းပဆောင်ရွက်နိုင်ခဲ့ပါတယ်ရှေးနှစ်ပေါင်းများစွာကကျင်းပခဲ့တာယခုနှစ်2020ခုနှစ်မှာဆိုလို့ရှိရင်တတနာဖျားကြီးရဲ့ဗုဒ္ဓပူဇော်ပွဲတော်ကြီးအဖြစ်အကျဉ်း130ကျဉ်းရောက်ရရှိခဲ့တာဖြစ်ပါတယ်၃နှစ်တကြိမ်မြို့တွင်းသို့ဗုဒ္ဓမြတ်ဆွေတော်ဒေတာစာရီကြွချီအပူဇော်ခံတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ပုံမစီကားတက်မြိုက်စွာကျင်းပလျက်ရှိပါတယ်ပါပါဝိဒိုင်းဒေတာကြီးတရက်ကြံတရက်မြို့တရက်မြို့နယ်လုံးဆိုင်ရာတက်တက်ထားပါပါဆရာဘူးဒီလိုဒီစတနာခုတွေရောက်လာခဲ့ပါတယ်အမှတုံးပြမတစ်ချိန်ပြောတာဆိုတော့ရောက်လာခဲ့ပါတယ်ကျွန်တော်စီစီကကဖီအောင်ကျင်းပပေးတယ်လူကြီးမင်းများအောင်လည်းကျေးဇူးတင်ပါတယ်တဲ့သူပါကျော်သားကိုရောက်နေတာပေါ့နှစ်ပေါင်းမနှဲတော့ဘူးခါကူတဲ့ဆွေတော်ကြီးလှဲ့တယ်စီကားတိုက်ရိုက်တယ်ဆိုလို့လာခူးတာပါအကောင်လုံးအာဖရာကိုပကအခွဲရောအကောင်လုံးအောင်ပေါ့နော်အရင်ကျေးဇူးတင်ပါတယ်ဖူးဟာကျိုးတဲ့နှက်ပါတယ်ပေါ့ဖူးကျင်တော့လည်းနှက်က17နှစ်15လောက်ကလေးကစောင့်နေရတာပါပေါ့ဖူးရတဲ့အတွက်လည်းအရင်ကဝမ်းသာပါတယ်အခုတက်ဆက်ခဲ့တာကတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်အတွက်မိမိတို့အရက်တစ်သားမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပေးပို့နိုင်ပါတယ်ခင်ဗျာကျွန်တော်တော့ဇော်မွေးပါ